ယူကရိန်းနဲ့ရုရှားဆက်ဆံရေးတင်းမာနေတဲ့အချိန်မှာစစ်ဖြစ်နိုင်ခြေရှိတဲ့အချိန်အမေရိကန်ရောက်ယူကရိန်းအတိုင်းဝိုင်းကြားသူတို့ရဲ့ဇာတိမီးပေါ်စိုးရိမ်မှုတွေတိုးနေပါတယ်။ရှီကာဂိုမြို့က VOA သတင်းတောက် Kane Farrell ပေးပို့တဲ့သတင်းလွှာကိုမတ်အီတန်စင်ပြောပြပေးပါမယ်ရှင်။မဲခင်ပြန်ဇူမာအနည်း20ကျော်နေထိုင်လာတဲ့မာရီယာဇူမာကမွေးရမြယူကရိန်းနဲ့ဆက်ဆက်မှုရှိနေစေဖြစ်ပါလေ I became American citizen back in 1999ခုနှစ်တုန်းကအမေရိကန်နိုင်ငံသားဖြစ်ခဲ့ပေမဲ့ကျမရင်ထဲမှာတော့ယူကရိန်းကကျမရဲ့အိမ်ဖြစ်ဆက်ရှိနေစေပါသူကတော့ယူကရိန်းနဲ့မိုင်းထောင်ချီဝေးတဲ့ရှီကာဂိုမြို့မှာဘေးကင်းလုံခြုံစွာနေထိုင်နိုင်နေဆိုပေမဲ့လေရုရှားစစ်တပ်တွေဝန်းရံထားတဲ့ယူကရိန်းနိုင်ငံတွေကသူ့ရဲ့မိသားစုဆွေမျိုးမိတ်ဆွေတွေအပေါ်မှာစိုးရိမ်နေပါလေ It just breaks my heart truly ကျမရဲ့လှပတဲ့မွေးရမြနေစက်မှာရုရှားတန်ကြပ်ကကားတွေချထားတာကိုတွေးမိရင်ယင်ထဲမှာနာကျင်ခံစားရပြီးငိုချင်မိပါတယ်ယူကရိန်းနဲ့ရုရှားနယ်စပ်ကအခြေအနေပိုတင်းမာလာနေချိန်မှာရှီကာဂိုမှာပဲဆက်နေရမလားစစ်တပ်ဖို့ယူကရိန်းကိုပြန်သွားရင်ကောင်းမလားဆိုပြီးတော့ယူရီဆိုရိုကာကတွေးဆနေပါလေယူကရိန်းမှာထက်ဆိုင်ရဲ့အမေရိကန်မှာနေပြီးတော့ယူကရိန်းအရေးကိုလှုပ်ဆောင်တာကပို့ပြီးတော့ထိရောက်မယ်လို့သူ့ရဲ့မိတ်ဆွေတွေကတိုက်တွန်းအကြံပေးပါတယ်Absolutely these thoughts are going through my head every day. ဒီလိုအတွေးတွေနေ့တိုင်းတွေးမိပါတယ်စစ်တိုက်ကျွမ်းကျင်တဲ့တန်မာတဲ့သူတွေကဟိုမှာရှိတာကြောင့်ကျွန်တော်တို့ကိုမလိုပါဘူးဒီမှာရောက်နေတဲ့ကျွန်တော်တို့လိုအမေရိကန်ရောက်ယူကရိန်းတွေကလည်းလှုပ်ရှားရှိတာလှုပ်ရမှာပါသူတို့လိုပဲအမေရိကန်ရောက်ယူကရိန်းယာနေချီဟာအီလီနွိုင်းပြည်နယ်မှာစုဝေးပြီးတော့ယူကရိန်းမိုင်ဒန်တော်လှန်ရေးအထိမ်းအမှတ်ဂုဏ်ပြုခဲ့ကြပါလေWe're having a vigil a candlelight vigil to commemorate 2014ခုနှစ် February 20ရက်နေ့တုန်းကရရဲဆက်ဆက်ရိုက်နှက်တပ်ဖြတ်ခံခဲ့ရတဲ့ယူကရိန်းပြည်သူအယောက်တရာကိုရည်စူးပြီးတော့ဖျောင်းနိုင်မီထွန်အောင်မေပွဲအခမ်းအနားကိုကျင်းပနေတာဖြစ်ပါတယ်ယူကရိန်းနဲ့ရုရှားပဋိပက္ခပိုတင်းမာလာတဲ့အချိန်မှာအမေရိကန်ရောယူကရိန်းတွေကလီဒီယာစကာဇုခ်ဥက္ကဋ္ဌဖြစ်တာဝန်ယူထားတဲ့ယူကရိန်းအမျိုးသားပြတိုင်းမှာလာပြီးတော့ဆွေးနွေးကြပါလိမ့်There's not much that we can do. We can show support. တမရလုံးနိုင်တာတိတ်ရှိပေမဲ့ထောက်ခံအားပေးကြောင်းပြသကြရဲ။ဆူတောင်းပေးကြရဲ။သူတို့စီဖုန်းဆက်ပြီးတော့စကားပြောပေးကြရဲ။ဒါပေမဲ့အဝေးမှာပဲနေရတော့ကျမတို့အတွက်အင်မတန်ကိုခက်ခဲပါတယ်။မဲခင်ရောက်ယူကရိန်းတွေဟာဘာလို့ရမယ်မသိဘဲနဲ့အကူအညီမဲ့တယ်လို့ခံစားနေရတယ်လို့လည်းသူကပြောပါတယ်။ Any of them have children. ယူကရိန်းနိုင်ငံထဲမှာသားသမီးမြင်းမြင်းအဖိုးဖွားမိဘညီကိုမောင်နှမဆွေမျိုးရှိတဲ့သူကြီးပါပဲ။သူတို့အတွက်ဘလောက်လှုပ်ပေးနိုင်မလဲသူတို့အတွက်လှုပ်ပေးနိုင်တာတိတ်ပြီးတော့မရှိပါဘူး As a community we are pretty strong and we are doing what we can. ဟိုင်မာရဲ့အတိုင်းဝိုင်းတစ်ခုအနေနဲ့ရည်တည်နေပါတယ်ယူကရိန်းကိုတတ်နိုင်သမျှကူညီနေပါတယ်ဒီကိုရောက်နေတဲ့သူတွေကယူကရိန်းနိုင်ငံတွေကဆွေမျိုးမိတ်ဆွေတွေအတွက်ငွေကြေးထောက်ပံ့ကူညီပေးနိုင်ပါတယ်ယူကရိန်းနဲ့ရုရှားပဋိပက္ခအကြောင်းကိုအမေရိကန်သတင်းမီဒီယာကအာရုံစိုက်လာပါတယ် And now when the things are really unwinding ဒီလိုကိစ္စတွေဖြစ်နေချိန်မှာအမေရိကန်သတင်းမီဒီယာတွေရဲ့အာယုံဆိုင်မှုကိုရတာကောင်းပါတယ်ယူကရိန်းနဲ့ရုရှားကြားငြိမ်းချမ်းမှုရဖို့သူဆူတောင်းနေပြီမဲ့လေဒီပဋိပက္ခဖြစ်နေချိန်မှာသူအမေရိကန်ပြည်အောင်စုမှာပဲဆက်နေပြီးတော့အဝေးကနေဆက်ကြည့်နေလို့ဖြစ်နိုင်ပါမလားဆိုပြီးတော့တွေးမိတဲ့အကြောင်းပြောပါသည် That question I even ask myself ငါဘာလုပ်နိုင်မလဲဆိုပြီးကျမကိုယ့်ကိုယ်ကိုမေးနေပါတယ်တနည်းအားဖြင့်မှသွားပြီးစေတနာဝန်ထမ်းလုပ်တာမျိုးလုပ်နိုင်ပါတယ်ယူကရိန်းကိုအခုချိန်ပြန်ပို့တော်မှခက်ခဲမှာပါယူကရိန်းနဲ့ရုရှားစစ်ဖြစ်နိုင်ခြေများနေတဲ့အချိန်မှာတချို့လေကြောင်းခရီးစဉ်တွေလည်းဖြတ်ထားတာဖြစ်ပါတယ်ရှင်